မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးတို့အခုတင်ဆက်ပေးခြင်းတဲ့တင်အကြောင်းအရာကမြန်မာစစ်တပ်ရဲ့အာဏာသိမ်းခြင်းဟာဖွဲ့စည်းပုံဥပဒေနဲ့မညီညွတ်ဘူးလို့ ICJ ထုတ်ပြန်တဲ့တင်ကိုတင်ဆက်ပေးပါမယ်ဖေဖော်ဝါရီလ1ရက်နေ့ကမြန်မာစစ်တပ်ရဲ့အာဏာသိမ်းမှုဟာဖွဲ့စည်းပုံဥပဒေနဲ့မညီညွတ်တယ်လို့အခြေခံတရားဥပဒေစိုးမိုးရေးစံနှုန်းတွေနဲ့မကိုက်ညီဘူးလို့ဖေဖော်ဝါရီလ10ရက်နေ့မှာအပြည်ပြည်ဆိုင်ရာဥပဒေပညာရှင်များကော်မရှင် ICJ ကထုတ်ပြန်လိုက်ပါတယ်မြန်မာတက်မတော်ရဲ့အာဏာသိမ်းမှုလုပ်ရက်ဟာ2008ခုနှစ်တုန်းကသူတို့ကိုယ်တိုင်ရေးဆွဲအတည်ပြုခဲ့ပြီးချုပ်ယွင်းချက်တွေရှိနေတဲ့ဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေကိုသူတို့ကိုယ်တိုင်ပဲဖောက်ဖျက်ခဲ့ကြပါတယ်မကြာသေးခင်ကကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲတွေမှာမူမမှန်တဲ့အခြေအနေတွေရှိခဲ့ကြောင်းတက်မတော်ကဆွဆွဲချက်တွေရှိခဲ့ပြီးယခုလိုအာဏာသိမ်းပြီးအရေးပေါ်အခြေအနေကြီးညာချက်ကတရားမျှတမှုမရှိသလိုတိုင်းပြည်တွင်အားနည်းနေတဲ့တရားဥပဒေစိုးမိုးရေးကိုလည်းလှုပ်ခတ်သွားစေတယ်လို့ ICJ ရဲ့အထွေထွေအတွင်းရေးမှူးစန်စာရီဖီကပြောကြားခဲ့ပါတယ်တက်မတော်ကအာဏာသိမ်းမှုဟာ2008ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ပြည်ထောင်စုတမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေစည်းမျဉ်းတွေနဲ့လိုက်နာခြင်းမရှိဘူးဆိုတာ ICJ ကထောက်ပြခဲ့ပြီးနိုင်ငံတကာလူ့အခွင့်အရေးစံနှုန်းတွေဥပဒေစည်းမျဉ်းတွေကိုလေးစားလိုက်နာမှုတွေမရှိဘူးဆိုတဲ့အကြောင်းကိုလည်းပြောကြားခဲ့ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်410အရာတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုထိပါလာမဲ့အခြေအနေမှာတမရကအရေးပေါ်အခြေအနေကြေညာရတာဖြစ်ပါတယ်ပုံမှန်410အရာတမရကသာတက်မတော်ကာကွယ်ရေးဦးစီးချုပ်ထံအာဏာလွှဲပြောင်းပေးရရတာဖြစ်ပါတယ်။ဒါ့ပေမဲ့လည်းမြမတက်မတော်ကအာဏာသိမ်းမှုဖြစ်စဉ်နဲ့အရေးပေါ်အခြေအနေကြီးညာထားတဲ့အခြေအနေမှာတော့ဒီစီးမင်းတွေကိုသွေးဖိနေပြီးတက်မတော်ဦးဝင်းမြင့်ကိုထိမ့်သိမ်းပြီးတဲ့နောက်ဒုတက်မတော်ကအရေးပေါ်အခြေအနေကိုကြီးညာသွားခဲ့တာဖြစ်ပါတယ်။အယက်သားစီမံအုပ်ချုပ်မှုတက်မတော်ရဲ့တာဝန်ခံမှုတွေဟာတရားဥပဒေစိုးမိုးခြင်းတွေမှာအဓိကကျတဲ့အရာဖြစ်ပါတယ်။မြမစစ်တပ်ကောင်းဆောင်တွေကနိုင်ငံအာဏာနောက်တစ်ကြိမ်အတင်းအဓမ္မသိမ်းပိုက်ခြင်းအတွက်ဒီနီလာဥပဒေစိုးမိုးခြင်းတွေကိုပြောင်းလဲပစ်ခဲ့တယ်လို့ဆမ်စာရီဖီကဆိုပါတယ်မြန်မာနိုင်ငံရဲ့အဆိုပါဖွဲ့စည်းပုံအခြေခံဥပဒေပါလွတ်လပ်ပွင့်လင်းစွာဆန္ဒထုတ်ဖော်ခွင့်နဲ့လူအခွင့်အရေးအကာအကွယ်ပေးခြင်းတွေမှာဆိုင်းငံ့ခြင်းခံရနိုင်တယ်ဆိုတာကိုအပြည်ပြည်ဆိုင်ရာဥပဒေပညာရှင်များအဖွဲ့ကအထူးစိုးရိမ်လျက်ရှိနေတယ်လို့သိရပါတယ်။စာချုပ်တော်ဆိုင်ရာဥပဒေဟာမြည်သည့်အချိန်မှမှရပ်ဆိုင်းထားခြင်းမျိုးမရှိဘူးလို့သိရပြီးအရေးပေါ်အခြေအနေအပါအဝင်မြည်သည့်အဆိုရအဖွဲ့ဝင်မဆိုဥပဒေနဲ့ညီညွတ်ခြင်းမရှိဘဲဖမ်းဆီးထိန်းသိမ်းခြင်းတွေကိုတရားဝင်စင်ကိုပိုင်ခွင့်ရှိတယ်လို့ဆိုပါတယ်ဖွဲ့စည်းပုံဥပဒေပုံမှ432အရာအရေးပေါ်အခြေအနေကြီးညာစဉ်အတွင်းစစ်တပ်နဲ့လုံခြုံရေးတပ်ဖွဲ့တွေကိုတရားစွဲဆိုခြင်းမရှိတဲ့ပြဋ္ဌာန်းချက်ဥပဒေနဲ့တရားဝင်အရေးယူဆောင်ရွက်မှုတွေကိုပြန်လည်တုံ့တက်ခြင်းတွေကနေထိထိရရအကာအကွယ်တွေပေးထားပါတယ်ဥပဒေနဲ့ညီညွတ်မှုမရှိဘဲတရားမဝင်ဖမ်းဆီးထိန်းသိမ်းခြင်းတွေကိုတရားရုံးတော်မှလည်းလွတ်လပ်စွာစစ်ဆေးခြင်းတွေပြန်လည်လှုပ်ဆောင်ပေးဖို့နဲ့တရားမဝင်ဖမ်းဆီးထိန်းသိမ်းထားသူတွေကိုပြန်လွှတ်ပေးဖို့လိုအပ်ကြောင်းစာရီဖီကပြောကြားခဲ့ပါတယ် ICJ ရဲ့အထူးစွန့်ရင်တဲ့အချက်မှာဆိုရင်အရေးပေါ်အခြေအနေပြင်ညာပြီးတဲ့နောက်စစ်တပ်အားအပြည့်အဝပြစ်ဒဏ်ကင်းလွတ်ခွင့်ပေးခြင်းနဲ့တရားရေးရာပြန်လည်တုံ့တက်ခြင်းမရှိဘဲမတရားဖမ်းဆီးထုတ်နှောင်ခြင်းတွေတိုးပွားလာမှာကိုဖြစ်တယ်လို့သိရပါတယ်တော်လုံးစရာကောင်းတဲ့စစ်တပ်အာဏာသိမ်းတဲ့တဲ့တင်ကိုကြားပြီးတဲ့နောက်အခုအခါရရဲ့နဲ့ဥပဒေပညာရှင်တွေပြည်သူအရေးလှုပ်ရှားတက်ကြွသူတွေဟာငြင်းညက်စွာနဲ့သူတို့ရဲ့အခွင့်အရေးတောင်းဆိုမှုတွေအတွက်စ조사နေကြတာကိုတွေ့ရပါတယ်ဒီလှုပ်ရှားမှုဟာပါတီတစ်ခုရဲ့ဓမ္မမဟုတ်အထင်ကြီးဆန်ထားတဲ့အရာတစ်ခုရဲ့အပေါ်အာယုံဆိုင်လှုပ်ဆောင်နေတာမဟုတ်ပဲမြမပြည်သူလူထုကိုယ်တိုင်ကသူတို့ရဲ့အနာဂတ်ကိုသူတို့ကိုယ်တိုင်စီမံဆုံးဖြတ်ခွင့်ရှိဖို့ဖြစ်တယ်လို့ဇာရီဖီကပြောကြားသွားပါတယ်